တခါတော့ကရွာတရွာမှာအရန်ပြင်းတဲ့လေသမားတစ်ယောက်ရှိပါတယ်။အဲ့ဒီလေသမားကသူ့ရဲ့လေထဲကိုသွားပြီဆိုလို့ရှိရင်လေအလုတ်လုတာကနင်းနေသူ့ရဲ့လေဘေးနားမှာရှိတဲ့တစ်ပင်အောက်မှာအနားယူနေတာကများများဖြစ်ပါတယ်။သူကကံတရားကိုအရန်ယုံကြည်တဲ့သူတစ်ယောက်ဖြစ်ပါတယ်။အဲ့တော့သူ့ရဲ့လေထဲကစပါးတွေအထွတ်နှုံးကောင်းမှုကကံပေါ်မှာမူတည်တယ်။အဲ့တော့ကံကောင်းရင်အများကြီးထွက်မယ်ကံမကောင်းရင်တိတ်မထွက်ဘူးဆိုတဲ့ခံယူချက်လည်းရှိပါတယ်။တရက်တော်သူကအဲ့ဒီလေရဲ့ဘေးနန်းကတစ်ပင်ရဲ့အောက်မှာအိတ်နေတုံးထူးထူးဆန်းဆန်းအရာတခုတွေ့ပါတယ်။အဲ့ဒါကဘာလဲဆိုတော့မြေကိုကြီးတစ်ကောင်ကယုံနှစ်ကောင်ရဲ့နောက်ကိုအပြေးအလွှားလိုက်နေပါတယ်။ပြီးတော့မှအဲ့ဒီယုံနှစ်ကောင်ကလည်းကြောက်အားလန့်အားနဲ့ပြေးလာရင်းထဲမှာသူအိတ်နေတဲ့ဘေးနန်းကတစ်ပင်ကိုဝင်တိုက်မိပြီးတော့မှနှစ်ကောင်စလုံးထေသွားပါတယ်။အဲ့တော့သူအရင်သဘောကျသွားတယ်အဲ့ဒီတေနေတဲ့ယုံနှကောင်ကိုသူကကောက်ယူလိုက်တယ်ကောက်ယူလိုက်တဲ့အချိန်မှာတော့ခုနကမြေခွေးကလူကိုမြင်တဲ့အတွက်လန့်ဖြန့်ပြီးတော့မှထွက်ပြေးသွားပါတယ်ဒီတော့သူဟာအဲ့ဒီယုံနှကောင်ကိုကောက်တယ်ကောက်ပြီးတော့မှယူပြီးတော့မှအိမ်ကိုပြန်လာတယ်အိမ်ကိုရောက်တဲ့ခါမှာတော့တကောင်ကိုသူချက်ဆားလိုက်တယ်အရန်ဆားလို့ကောင်းတဲ့ယုံသားဟင်းနဲ့ရှားတယ်ပြီးတော့ဘာလုပ်တယ်လဲဆိုတော့ကြံတဲ့တကောင်ကိုဈေးထဲကိုသွားပြီးတော့မှရောင်းပါတယ်အဲ့တော့အဲ့ဒီနေ့အတွက်ကသူ့အတွက်လုံးဝကိုအဆင်ပြေတဲ့နေ့တစ်နေ့ဖြစ်သွားပါတယ်အဲ့တော့ဟင်းကောင်းလဲစားရတယ်ငွေငွေလဲရလာတယ်ဒီတော့သူဒီအရာသာကိုမမေ့ပါဘူးအဲ့တော့နောက်နေ့တော့သူဘာလုပ်တယ်လဲဆိုတော့သူဟာယာထဲမှာလယ်ထဲမှာအလုံးမလုံဖဲနဲ့အဲ့ဒီတစ်ပင်ရဲ့အောက်ကိုသွားပြီးတော့မှထိုင်ဆောင်နေပါတယ်သူကဘာကိုထိုင်ဆောင်နေတာလဲဆိုတော့မနေတော့ငါလိုမျိုးပဲယုံနေလာပြီးတော့မှတစ်ပင်နဲ့ခေါင်းနဲ့တိုက်ပြီးတော့မှလာသေးနေမလားဆိုပြီးတော့မှအဲ့ဒီအခွင့်အရေးကိုစောင့်နေပါတယ်အဲ့ဒီကံကောင်းခြင်းကိုဆိုတာကိုစောင့်နေပါတယ်ဒါပေမဲ့ကံဆိုးတယ်လို့ပြောရမလားမသိဘူးယုံတွေကအဲ့ဒီနန်းမှာပြေးနေကြပြီမဲ့သူ့ရဲ့ဒီတစ်ပင်ကိုလာတိုက်ပြီးတော့မှသေးတာတကောင်းမှမရှိပါဘူးဒီတော့သူမျောလင်းချက်တွေတော့ထားနေတယ်မနှက်ဖြန်ဆိုလို့ရှိရင်တော့တိုက်သေးပါပဲနောက်နေ့တွေဆိုလို့ရှိရင်တော့ဒီလိုဖြစ်လာပါပဲဆိုတော့သူအမြဲတမ်းတွေးနေပါတယ်တကယ်တမ်းသူမသိတာကအဲ့ဒီလိုမျိုးဖြစ်ရမျိုးဒီတကယ်ကိုလုံးဝဖြစ်ထောင်ဖြစ်ခဲဖြစ်ရမျိုးဖြစ်ပါတယ်အချိန်တစ်ထောင်မှတစ်ချိန်ပဲဖြစ်တဲ့ဖြစ်ရမျိုးဖြစ်ပါတယ်ဒါပေမဲ့ तू မသိပါဘူး तू သိထားတာကဒီလိုမျိုးခဏခဏဖြစ်နေမယ်ခဏခဏဖြစ်မယ်ဆိုလို့ရှိရင် तू အတွက်ဘာမှလုပ်စရာမလိုဘဲနဲ့ဝင်ငွေတွေရပြီးတော့မှဟင်းကောင်းတွေစားရမယ်ဆိုပြီးတော့မှတွေးနေတဲ့အတွက်ဖြစ်ပါတယ်အဲ့လိုနေနေရင်းနဲ့မှ तू ဟာသူ့ရဲ့လယ်ထဲမှာလည်းအလုံမဖြစ်တော့ဘူးမလုံဖြစ်တော့ဘူးအဲ့တော့ဘာဖြစ်လဲဆိုတော့အဲ့ဒီလယ်ထဲမှာပေါင်းမင်းတွေအများကြီးထွာလာတယ်အဲ့ဒီပေါင်းမင်းတွေကသူ့ရဲ့စပားပင်တွေထက်ကျော်လွန်ပြီးတော့မှသွားတယ်သူကအဲ့ဒီနှစ်မှာသူဟာလုံးဝကိုဆုံးရှုံးသွားပါတယ်လုံးဝစပားတွေမရတော့ပါဘူးအဲ့တော့မှပဲသူနောင်တတရားတွေရသွားပြီးတော့မှကံတစ်ခုတည်းကိုထိုင်ဆောင်နေခြင်းသည်အလုံမဖြစ်ဘူးဆိုတာကိုသူသိသွားပါတော့တယ်ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေတွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာလည်းဒီလိုပါပဲတချို့သောသူတွေဒီကံကောင်းမဲ့အချိန်ကိုထိုင်ဆောင်နေပါတယ်တကယ်တမ်းပြောလို့ရှိရင်တော့ကံကောင်းခြင်းဆိုတာလည်းဘဝမှာအရေးကြီးတယ်ဒါပေမဲ့ကံကောင်းခြင်းတစ်ခုတည်းနဲ့ကတော့ကျွန်တော်တို့ဘဝမှာအောင်မြင်မှုကြီးကြီးမားမားမရနိုင်ပါဘူးကျွန်တော်တို့အောင်မြင်မှုအတွက်ဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့ကံတရားလေးလို့ဆိုလို့အရေးကြီးဆုံးကပါလဲဆိုတော့ hard work ဖြစ်ပါတယ်ကျွန်တော်တို့အလုပ်အကိုင်ကိုစူးစမ်းပန်းစားရုတ်ခိုင်ခြင်းဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဖာလို့အောင်လို့ဆိုတော့အောင်မြင်ဖို့အတွက်ကံကောင်းဖို့လိုတယ်အလုတ်အကင်ကိုစူးစမ်းပန်းစားလုပ်ဖို့လိုတယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ကဉာဏ်နဲ့ရှင်ပြီးတော့မှလုပ်နိုင်ဖို့လွယ်လို့တယ်အဲ့တော့အသေးအတန်သာလုပ်နေတာဟုတ်လားဉာဏ်မရှိဘူးဆိုလို့ရှိရင်လည်းအဆင်မပြေဘူးအောင်မြင်ဖို့အတွက်ခက်ခဲလိမ့်မယ်ဒါကျွန်တော်တို့ငယ်တုန်းကသင်မှုခဲ့တဲ့အရာလေးရှိပါတယ်အဲ့ဒါဘာလဲဆိုတော့ကြောက်တုံးကြီးတုံးကိုလူတစ်ယောက်ကတနေ့ကိုတွန်းနေတယ်တနေ့ကိုလှိမ့်နေတယ်ဒါပေမဲ့မရဘူးချွေးတွေတန်နေတာထွက်လာတယ်မရဘူးအရန်ပင်ပန်းနေမရဘူးဒါပေမဲ့လူတယောက်ကလာပြီးတော့မှခုနကကြောက်တုံးကြီးကိုကုတ်ကလေးနဲ့အตาလေးကော်လိုက်တဲ့အချိန်မှာကြောက်တုံးကြီးလိမ့်သွားတယ်။အဲ့တော့ပြောရမယ်ဆိုလို့ရှိရင်ခုနကလူတနေကုန်ကြိုးစားနေတာနဲ့ဒီလူကုတ်ကလေးနဲ့ကော်လိုက်တဲ့တစ်စက္ကန့်နဲ့ဟာကြိုးစားမှုချင်းတူတူပါပဲ။ဒီတော့ကျွန်တော်တို့ဘာလို့အောင်လဲဆိုတော့အောင်မြင်ခြင်းကံတရားနဲ့လည်းဆိုင်နေ။နောက်တစ်ခုကဘာလို့အောင်လဲဆိုတော့ကြိုးစားမှုနဲ့လည်းဆိုင်နေ။နောက်တစ်ခုကဘာလဲဆိုတော့ဉာဏ်နဲ့လည်းဆိုင်နေ။နောက်တစ်ခုကဘာလဲဆိုတော့အရေးကြီးဆုံးကတိုင်မြင်ဖြစ်ပါတယ်။တိုင်မြင်ကြအောင်လုပ်နိုင်ဖို့လိုပါတယ်။အဲ့တော့ကိုကဘလောက်စူးစမ်းနေတိုင်ပင်မကြရင်တိုင်ပင်မကပ်ရင်လည်းအဆင်မပြေပါဘူးအောင်မြင်နိုင်မှုခဲရင်ပါလိမ့်မယ်ဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေအတွက်အောင်မြင်ဖို့အတွက်အရေးကြီးတဲ့အချက်၄ချက်ဖြစ်ပါတယ်ဒီ၄ချက်နဲ့သာဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်တွေမိတ်ဆွေဟာစူးစမ်းသွားမယ်ဆိုလို့ရှိရင်တော့အောင်မြင်တဲ့သူတွေကြီးပွားချမ်းသာတဲ့သူတွေဖြစ်ပါလိမ့်မယ်ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေဟာအကျိုးစုံတရားရတယ်ဆိုလို့ရှိရင်တော့ကိုဘာရလိုက်တယ်လဲဆိုတာကို comment မှာရေးပြပါဦး
ဒီဗီဒီယိုကိုဆုံးဖြတ်အောင်ကြည့်ပြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကုညံလေးအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ